မင်္ဂလာပါရှင်။ဟောနာမည်ကတော့ဝါပဲဖြစ်ပါတယ်။အခုဝါကနယူးယောက်ဖက်ရှင်လုပ်ငန်းမှာအထင်များအောင်ဆောင်ရွက်ပေးနေသလိုသင်တန်းပေးနေတဲ့သူတအုပ်လည်းဖြစ်ပါတယ်။အခုတီချေတော်စောင့်ငိအေးဖွင့်လိုက်တဲ့ Personality Problem Best 11ကိုတက်ရောက်ခဲ့ပြီးတော့မှအဒီမှာရလိုက်တာလေးတွေကိုလည်းပြောပြပေးသွားပါမယ်ရှင်။ဒီဘက်မှာရလိုက်တာကတော့ကိုဘာမှအမှားမလုပ်ဖဲနဲ့ဘာထောက်ချဆောင်ရတာလဲဆိုတာလေးရယ်လက်ရှိအခြေအနေကိုကောင်းမွန်ဖို့အတွက်ကိုပြောင်းလဲသင့်ရင်ပြောင်းလဲရမယ်ဆိုတာလေးရယ်ရလိုက်ပါတယ်။ပြီးတဲ့ခါကျတော့စကားပြောတဲ့အခါမှာလည်းကိုဘက်ကိုပါအောင်ပေါ့နော်ပြောဆိုတတ်ရမယ်ဆိုတာလေးရယ် body language ကအရေးပါတယ်ဆိုတာလေးကိုလည်းသိလိုက်ရပါတယ်တဲ့ဒီထုမှာရလိုက်တာလေးရတာ leadership နဲ့ management ကိုတေချာခွက်ခွက်ပြပြသိလိုက်ရတယ်လို့ခေါင်းဆောင်မှုဆိုတာကတေချာလေ့လာသင်ယူလို့ရှိရင်ရနိုင်တဲ့အရေးချင်းတစ်ခုပေါ့နော်မြို့သူမဆိုခေါင်းဆောင်ဖြစ်ဖို့အတွက်စူးစမ်းလို့ရှိရင်ရနိုင်ခေါင်းဆောင်ဖြစ်နိုင်တယ်ဆိုတာလေးတွေကိုလည်းသိလိုက်ရပါတယ်ကိုယ့်လက်အောက်ငယ်သားတွေအပေါ်မှာလည်းခေါင်းဆောင်တစ်ယောက်ဖြစ်လာအောင်ပြုစုပျိုးထောင်နိုင်ရမယ်ဆိုတဲ့အသည့်ကိုလည်းရလိုက်ပါတယ်ရှင်ဒေသရီမှာရလိုက်တာကတော့ IQ ကောင်းရုံနဲ့မရဘူး IQ ပါကောင်းရမယ်ဆိုတဲ့ဥစ္စာလေးရယ် emotion ကို control လုပ်နိုင်ရမယ်ဆိုတာလေးရယ်နောက်တစ်ခုကကြတော့ time management နဲ့ do is now ဆိုတာလေးကိုလည်းရလိုက်ပါတယ်ဒီချက် default မှာကတော့ create your own brand ဆိုတဲ့ကိုယ်ပိုင်မှတ်တစိတ်တည်ဆောက်ခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့တည်ချေပေးခဲ့တဲ့အခါမှာ your name is your brand ဆိုတာလေးကိုရရင်ကြိုက်ခဲ့ပါတယ် brand တော့ကိုမလိုက်နဲ့ကိုယ်တိုင် brand တည်ဆောက်ရမယ်ဆိုတာလေးတွေကိုလည်းတည်လိုက်ရပါတယ် first impression ဟာကိုယ်အတွက်ရေးကြီးတယ်ဆိုတာကိုအဓိကကျတယ်ဆိုတာကိုလည်းမှတ်သားထားလိုက်ရပါတယ်ရှင်ဒီ5မှာရလိုက်တာလေးကတော့ way of life လေးကိုအရင်ကြိုက်နေသက်ခဲ့ပါတယ်ရှင် effort နဲ့ efficient ကိုခွဲခွဲပြားပြားသိလိုက်ရတယ်လို့ social skill ကောင်းမှုအတွက် people knowledge ကအရေးပါတယ်ဆိုတာကိုလည်းသိလိုက်ရပါတယ်အခု PD တင်တန်းကနေရလိုက်တာတွေကဘဝနေထိုင်မှုပုံစံနဲ့ကိုယ့်ရဲ့လုပ်ငန်းအတွက်အများကြီးအကျိုးသက်ရောက်မှုရှိခဲ့တယ်လို့ကိုယ့်ရဲ့အားနည်းချက်အားသာချက်တွေကိုပို့ပြီးတော့မှသိလိုက်ရတဲ့အတွက်မျှဝေပေးခဲ့တဲ့တီချဲတော်စောင်းငိအေးကိုကျေးဇူးတင်ပါတယ်ရှင်